မန္တလေးကတရုတ်နိုင်ငံသားတွေပါဝင်တဲ့အွန်လိုင်းငွေလိမ်ခိုင်းဖမ်းဆီးခံရတဲ့အကြောင်းမြန်မာမှာအကူအညီပေးရေးကိစ္စတွေအတွက် UN OSHA အကြီးအကဲစစ်ကောင်စီနဲ့တွေ့ဆုံတဲ့တဲ့စင်ကာပူကုမ္ပဏီတွေစစ်ကောင်စီကိုထောက်ပံ့နိုင်ရတန်းဖို့ GFM တောင်းဆိုလိုက်တဲ့အကြောင်းနဲ့မြောက်ကြောက်ယောဂကူဆက်မှုစစ်ကောင်စီကျန်းမာရေးဝန်ကြီးဌာနသတိပေးလိုက်တဲ့အကြောင်းတွေအပါအဝင်ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုစူးစီးတင်ပြသွားမှာပါရှင်မန္တလေးမြို့ရှိုင်းသာဇံမြို့နယ်ကနေအိမ်တစ်ခုမှာကြားဖြန့်အွန်လိုင်းငွေလိမ်လုပ်ငန်းလုပ်ကင်နေတဲ့တရုတ်နိုင်ငံသား၄ယောက်နဲ့မြန်မာနိုင်ငံသား၁၈ယောက်ကိုဩဂုတ်လ၁၈ရက်နေ့ကဖမ်းဆီးခဲ့တယ်လို့စစ်ကောင်စီကထုတ်ပြန်ပါတယ်။ပြည်ကြီးမြန်မှန်ရက်ကွက်၂၈လမ်း၆၅လမ်းနဲ့၆၆လမ်းကြားကနေအိမ်တစ်ခုမှာတရုတ်နဲ့မြန်မာနိုင်ငံသားတွေပူးပေါင်းလုပ်ကင်နေတာလို့ဆိုပါတယ်။အဲ့ဒီနေအိမ်ကိုဝင်ရောက်ရှာဖွေစစ်ဆေးတဲ့အခါအွန်လိုင်းငွေကြေးလိမ်လည်ရာမှာအသုံးပြုတဲ့ကွန်ပျူတာနဲ့ဆက်ဆက်ပစ္စည်းတွေဖမ်းဆီးရမိခဲ့တယ်လို့ပေါ်ပြထားပါတယ်။ဒါကြောင့်တရုတ်နိုင်ငံသားအမျိုးသား၃ယောက်နဲ့အမျိုးသမီး၁ယောက်နေအိမ်ပိုင်ရှင်အပါအဝင်မြန်မာနိုင်ငံသား၁၈ယောက်ကိုဖမ်းဆီးထားတာပါ။သူတို့ကိုချမ်းအီတာဇန်မြို့နယ်အမှတ်၃နယ်မြေရဲစခန်းက Electronic ဆက်သွယ်ရေးပုံမှာ33က38နဲ့အမှုဖွင့်ထားတယ်လို့စစ်ကောင်စီမီဒီယာတွေမှာပေါ်ပြထားပါတယ်ရှင်။ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေး UN OSHA ရဲ့အကြီးအကဲ Mr. Sajed Muhammad Saji ကုလသမဂ္ဂယာယီဌာနညှိနှိုင်းရေးမှုနဲ့လူသားချင်းစာနာမှုဆိုင်ရာယာယီညှိနှိုင်းရေးမှု Mr. Mokholwiji Khosi နဲ့စစ်ကောင်စီကယ်ဆယ်ရေးနဲ့ပြည်လည်နေရာရှာထားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးစိုးကြည်တို့ဟာမနေ့ကတွေ့ဆုံခဲ့တယ်လို့စစ်ကောင်စီကထုတ်ပြန်ပါတယ်ပြည်ဆောင်ရမှာမြန်မာနိုင်ငံအတွင်းအကူအညီလိုအပ်နေသူတွေကိုလူသားချင်းစာနာမှုအကူအညီပေးအပ်နိုင်ရေးကိစ္စတွေကိုဆွေးနွေးခဲ့တယ်လို့ဆိုပါတယ်။ UN OSHA ရဲ့နိုင်ငံခြားသားဝန်ထမ်းတွေပြည်ဝင်ဗီဇာအတွက်အကူအညီပေးရေးအစိုးရမဟုတ်တဲ့နိုင်ငံတကာအဖွဲ့အစည်းတွေရဲ့အသင်းမှတ်ပုံတင်ခြင်းကိစ္စတွေကိုလည်းဆွေးနွေးခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။စင်ကာပူနိုင်ငံအရှေ့ဆိုင် Emerging Town San City Limited ETC ဟာစစ်ကောင်စီကိုဆက်လက်ငွေပေးရှင်နေတယ်လို့ Justice for Myanmar ကမနေ့ကဖော်ပြပြီးတော့စစ်ကောင်စီနဲ့သူတို့ရဲ့လုပ်ငန်းတွေကိုပိတ်ဆို့အရေးယူဖို့စင်ကာပူအစိုးရကိုတောင်းဆိုလိုက်ပါတယ်။ ETC ရဲ့မြန်မာနိုင်ငံဘက်ကမိတ်ဖက်ကုမ္ပဏီဖြစ်တဲ့ Jewelry Lab Company အုပ်စုဟာလည်းစစ်ထောက်ချုပ်ရုံးနဲ့စီးပွားရေးဆက်လက်လုပ်ကိုင်နေတာကြောင့်ပိတ်ဆို့အရေးယူတင်တယ်လို့တိုက်တွန်းပါတယ်။ရန်ကုန်မြို့မှာစစ်ထောက်ချုပ်ရုံးကငှားရမ်းထားတဲ့မြေပေါ်ကGrand City Condo အိမ်ရာအတွက်2024ခုနှစ်ဇွန်လအထိ6လအတွင်း ETC ကမြေငှားရန်ကစင်ကာပူဒေါ်လာ6သိန်းပေးရှိခဲ့တယ်လို့ဆိုပါရယ်။အစောပိုင်းဗန်နာရေးဆိုင်ရာအစီရင်ခံစာတွေအရ ETC ဟာအနာသိန်းချိန်ကစလို့စစ်ကောင်စီကို2022ခုနှစ်မှာစင်ကာပူဒေါ်လာ 1.68 တန်း2023ခုနှစ်မှာစင်ကာပူဒေါ်လာ 2.99 တန်းပေးရှိခဲ့ပြီးတော့စုစုပေါင်းစင်ကာပူဒေါ်လာ 5.59 တန်းပေးရှိခဲ့တယ်လို့ GFN ကဖော်ပြပါတယ်ရှင်။Mpox လို့ခေါ်တဲ့မြောက်ကြောက်ယောဂါဟာအိန္ဒိယနဲ့ဒေသရင်းနိုင်ငံတွေမှာကူးစက်တဲ့သူတွေရှိနေတာကြောင့်အဲ့ဒီယောဂါကာကွယ်ရေးအတွက်ပြည်တွင်းလေဆိပ်စိတ်ကန်းနဲ့နေဆက်ဝင်ပေါက်အားလုံးမှာစောင့်ကြက်ကြည့်ရှုနေတယ်လို့ဩဂုတ်လ19ရက်နေ့ကစစ်ကောင်စီရဲ့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်သတိပေးထားပါတယ်။အာဖရိကတိုက်အလဲပိုင်းကကွန်ဂိုသမ္မတနိုင်ငံမှာမြောက်ကြောက်ယောဂါဖြစ်ပွားပြီးတဲ့နောက်ကမ္ဘာအရေးပေါ်ပြည်သူ့ကျန်းမာရေးအခြေအနေအဖြစ်နေဆက်ဖြတ်ကျော်ပြီးတော့နိုင်ငံတကာကိုကူးစက်ပြန့်နှံ့နိုင်ခြင်းရှိကြောင်းကမ္ဘာကျန်းမာရေးဖွဲ WHO ကဩဂုတ်လ14ရက်နေ့ကကြေညာခဲ့ပါတယ်။စစ်ကောင်စီကျန်းမာရေးဝန်ကြီးဌာနရဲ့သတိပေးချက်ထဲမှာတော့မြောက်ကြောက်ယောဂါဟာလိင်ဆက်ဆန်တာ၊အရေးပြချင်းထိတွေ့တာ၊မျက်နှာချင်းဆိုင်အနီးကပ်တွေ့ဆုံတာတွေအပြင်ယောဂါပိုးရှိတဲ့တိရစ္ဆာန်တွေကိုထိတွေ့ကင်တွယ်ရုံနဲ့လည်းကူးစက်နိုင်တယ်လို့ဖော်ပြထားပါတယ်။ပြီးခဲ့တဲ့21ရက်အတွင်းယောဂါပိုးရှိတဲ့နိုင်ငံတွေကပြန်လာသူတွေနဲ့ထိတွေ့ထားတဲ့သူတွေဟာနိုင်ငံတကာနဲ့ပြည်တွင်းခီးသွားလာခြင်းကိုရှောင်ကျဉ်သင့်တယ်လို့စစ်ကောင်စီရဲ့ကျန်းမာရေးဝန်ကြီးဌာနကသတိပေးထားပါတယ်ရှင်။ကိုကန်တက်မတော် MNDA ထိန်းချုပ်ဒေသဖြစ်တဲ့အထူးဒေသတက်မှာကျန်းမာရေးကဏ္ဍကို CDM ဝန်ထမ်းတွေနဲ့လဲပတ်နေတယ်လို့ကိုကန်ပြန်ကြားရေးကမနေ့ကဖော်ပြပါဗျ။အထူးဒေသတက်ကျန်းမာရေးဌာနကို2024ခုနှစ်ဇန်နဝါရီလမှာစတင်အကောင့်ထည့်ဖော်ခဲ့ပြီးတော့ CDM ကျန်းမာရေးဝန်ထမ်းအပါအဝင်ဝန်ထမ်း900နီးပါးနဲ့ဖွဲ့စည်းထားတယ်လို့အထူးဒေသတက်ကျန်းမာရေးဌာနပြောခွင့်ရသူဒေါက်တာဘတ်သက်ကပြောပါတယ်ကိုကန့်အထူးဒေသတက်မှာလောက်ကိုင်းကုန်းချမ်းမြို့တွေအပါအဝင်ကိုကန့်တက်မတော်ထိန်းချုပ်ထားတဲ့မြို့တွေပါဝင်ပါတယ်။လာရှိုးပြည်သူစေယုံကြီးကိုလည်းဩဂုတ်လ17ရက်နေ့ကလေးကပြန်ဖွင့်ထားကြောင်းနဲ့နေ့စဉ်စေကူတာမှုတွေပေးနေပြီးတော့အဲ့ဒီအထဲမှာစစ်တုံမန်းတွေလည်းပါဝင်တယ်လို့ဆိုပါရယ်။အခုနှစ်မတ်လအတွင်းတန်းမြို့သားလူမျိုးရေးတက်မတော် TNL ကထိန်းချုပ်လိုက်တဲ့နံပါတ်2မြို့ပြည်သူစေယုံကိုလည်း CDM ကျန်းမာရေးဝန်ထမ်းနေနဲ့ပြန်ပြီးတော့လဲပတ်နေပါရှင်။
စကိုင်းတိုင်းတပယင်းမျိုးကဒေသခံတပေါင်းကျော်ဟာတပယင်းမျိုးပေါ်မှာရှိတဲ့စကောင်စီတပ်ရဲ့လက်နက်ကြီးရန်ကြောင့်နေရက်မပြတ်နိုင်သေးဘဲဒုက္ခသည်စခန်းတွေမှာဆက်ပြီးနေရတယ်လို့စစ်ပေးဒုက္ခသည်တွေကိုအကူအညီပေးနေသူတွေကပြောပါတယ်ဒီကနေ့မနက်ပိုင်းမှာပဲတပည့်ရင်းမျိုးပေါ်ကချမ်းသာကြီးဖျားနာကနေလက်နက်ကြီးနဲ့ရွာရီဘက်ကိုပြစ်ခတ်နေတာကြောင့်မြို့ကန်တွေအပါအဝင်အနီးဝန်းကျင်ရွာပေါင်း10ရွာကဒိတာကန်တွေဟာရွာတွေကိုမပြန်ရဲကြသေးတာလို့ဆိုပါတယ်စစ်ပေးဒုက္ခသည်တွေအတွက်စားနပ်ရိက္ခာအကူအညီတွေလိုအပ်နေတယ်လို့စစ်ပေးဒုက္ခသည်တွေကိုအကူအညီပေးနေတဲ့တပည့်ရင်းမျိုးနယ်ညီနောင်များအဖွဲ့ကတာဝန်ရှိသူကိုကြီးဖြိုက RFA ကိုပြောပါတယ်တိုက်ပွဲတွေကြောင့်ဩဂုတ်လ15ရက်နေ့ကစလို့တပင်းရင်းမြို့နယ်အနီးနားရွာကဒေသခံတွေဟာဘေးလွတ်ရာကိုတိမ်းရှောင်နေကြရတာပါရှင်။ထိုင်းနိုင်ငံတောင်ပိုင်းဖူခတ်မြို့မှာတိုတာပစ်ကပ်ထရက်ကားကိုတနက်နေ့ပြစ်ခတ်လို့ကားပေါ်ပါတဲ့15နှစ်အရွယ်မြန်မာမိန်းကလေးတယောက်သေဆုံးခဲ့တယ်လို့ Khao Sos သတင်းဌာနကမနေ့ကဖော်ပြပါဗျ။ဖူခတ်အနီးကတူးမြို့မီးပွိုင်တစ်ခုမှာဆိုင်ငယ်တစ်စီးကကားပေါ်ပါသူတွေကိုတနက်နေ့ပြစ်ခတ်ခဲ့လို့ရင်မောင်းခုံပေးမှလိုက်ပါလာတဲ့အသက်15နှစ်အရွယ်မြန်မာမိန်းကလေးနန်ဖောင်းရဲ့ဦးကောင်းကြည်ထိမှန်ခဲ့တာပါ။ကုညီကယ်ဆယ်ရေးသမားတွေကနန်ဖောင်းကိုဆေးရုံကိုပို့ဆောင်ခဲ့ပေမဲ့လမ်းမှာတင်သေဆုံးခဲ့တယ်လို့သတင်းမှာဖော်ပြထားပါတယ်။တန်တရားရှိသူတရခန့်အဖြစ်အသက်19နှစ်အရွယ်ထိုင်းနိုင်ငံသားဒါနုဆုံးကိုရဲတပ်ဖွဲ့ကရှာဖွေဖမ်းဆီးပြီးတော့သူ့ကိုစစ်မီးချက်အရာပစ်ကပ်ကားနဲ့တိုက်မိမလို့ဖြစ်ပြီးတော့ကားမောင်းတဲ့သူနဲ့အငင်းပွားခဲ့လို့ဆိုင်ကယ်နဲ့လိုက်ရာကနေပြစ်ခတ်မှုဖြစ်တာလို့ထွက်ဆိုပါတယ်ရှင်ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းလေးကိုစူးစီးတင်ပြခဲ့တာပါလွတ်လပ်တဲ့အာရှတန် RFA ကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်ကျမရေမျိုးသူပါရှင်